ဒီနေ့ကနေ့ကအရှင်ပြိုင်ကစားခဲ့တဲ့ထိုင်းပြည်ပွဲစဉ်16ရက်ပွဲစဉ်တစ်ပွဲအဖြစ်စီတူအောင်ရဲ့စမုတ်ဘရာကန်စီတီအသင်းဟာချင်းမိုင်အစီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်ဟာစမုတ်ဘရာကန်စီတီအသင်းအတွက်စီတူအောင်ရဲ့ပထမဆုံးပွဲစဉ်ဖြစ်ပေမယ့်တပွဲလုံးရှည်ကြံပြကစားနိုင်ခဲ့ပါတယ်။ပွဲကစားချိန်16မိနစ်မှာစီတူအောင်ကပြိုင်ဘက်နောက်ခံလူကိုကျ
ဒီနေ့ကစားသမားဖြစ်သွားခဲ့သလိုရောက်ကန်ပေါ်နဲ့အလွတ်တီကန်ပေါ်တို့ကိုလည်းနိုင်ငံကန်တင်ပေးနေရကိုလည်းတွေ့ရပါသည်ဝေကစားချိန်28မိနစ်မှာအတင်းဖော်ရဲ့ပေပေါ်မူကားတစီစီတူအောင်ရဲ့ပြင်းထန်အားပါရဲ့ဒဲချေကန်ချက်ဘူပါတန်ထိသွားပြရသောနေ့မှာသွားခဲ့ရပါသည်။ ဝဲကစားချိန်34မိနစ်မှာလေးစီတူအောင်ရဲ့အလွတ်တီကံပေါ်ကိုဂိုးသမားကကာကွယ်နိုင်ခဲ့ပါသည်။ဝဲကစားချိန်36မိနစ်မှာစီတူအောင်ရဲ့အလွတ်တီကံပေးဖို့မှုန်ကနေစမော့ပရာကန်အစီအသင်ဦးဆောင်ကိုစတင်ရရှိခဲ့ပြီးမိတ်အဆိုပါတွင်းကိုဟာလူဂျူနေခဲ့တဲ့ဆိုပြီးစီကြက်တန်ကခွင့်ပြုခဲ့ခြင်းမရှိပါဘူး။ ဝဲကစားချိန်58မိနစ်မှာလေး တင်တဲ့ပထမဆုံးပွဲတွင်မှာခြေစွမ်းပြကစားခဲ့တဲ့ချီတူအောင်ရဲ့ကစားပုံကိုပြသပေးခြင်းဖြစ်ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။